Europe ဆိုင်အောင်ရေး RFA ကိုအခုလိုတကူတကလာလဲတဲ့အတွက်ကျေးဇူးတင်ပါတယ်မင်္ဂလာပါဟုတ်ကဲ့ကျွန်တော်လည်းတွေ့ရတယ်အရင်ဝန်တာပါတယ် RFA ကကျွန်တော်တို့ဘဝပြည်သူတွေအတွက်အကျိုးပြုတဲ့အတန်လွင့်ဌာနတကူအနေနဲ့ပြည်သူတရားလုံးနဲ့အတူကျွန်တော်လည်းခန်းစားယုံကြည်ပါတယ်ဟုတ်ကဲ့အဲ့တော့အခုအရင်ဆုံးပေါ့နော်ဥရောပကဒီဥရောပခီးစဉ်အခုအမေရိကခီးစဉ်လာတယ်ပေါ့နော်အဲ့ခီးစဉ်အကြောင်းလေးပြောပြပါဦးကျွန်တော်အဓိကကစထွက်လာတာကတော့ Martin Inel စုကိစ္စနဲ့ပတ်သက်ပြီးတော့ဆွစ်ဇာလန်နိုင်ငံကဖိတ်ကြားလို့ကျွန်တော်စထွက်လာတယ်ဆွစ်ဇာလန်ကိုအဲ့တော့ကျွန်တော်အနေနဲ့က Martin Inel Nominee Awards ကိုလက်ခံရရှိပြီးတော့ကျွန်တော်အဲ့ဒီမှာလဲဒီ Human Rights Defenders လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးခဲ့တယ်အခုဆက်လက်ပြီးတော့ London ကိုသွားခဲ့တယ်အဲ့ဒီမှာလဲပဲ Amnesty International မှာဒီ Human Rights Defender လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ကျွန်တော်နိုင်ငံမှာတိုးတက်အောင်ဘယ်လိုဆောင်ရွက်ကြမလဲဘယ်လိုအကူအညီပေးမလဲဘယ်လိုကြိုးပမ်းဆောင်ရွက်ကြမလဲဆိုတော့အဓိကအားဖြင့်တော့ကျွန်တော်တို့ဒီမှာလိုအပ်နေတာကတော့ rule of law အဓိကပဲအဲ့တော့အဲ့ဒီဟာတွေအတွက်ကိုဆွေးနွေးပြီးတော့အခုတခါ American နိုင်ငံမှာရှိတဲ့ Human Rights Defender လုပ်ငန်းတွေနဲ့ပတ်သက်တဲ့ကိစ္စရေးတွေကိုလေ့လာမယ်နောက်ပြီးတော့ Congress ကတာဝန်ရှိတဲ့အမတ်တွေနောက်နိုင်ငံရေးဝန်ကြီးဌာနပုဂ္ဂိုလ်တွေနဲ့တွေ့ဆုံပြီးတော့အဓိကအဖြစ်ကျွန်တော်နိုင်ငံမှာဒီ rule of law ကိုပုံမူပြီးတော့မြင်မလာအောင်တရားရေးနယ်ပယ်အုပ်ချုပ်ရေးနယ်ပယ်ဥပဒေဝင်တဲ့နယ်ပယ်အစရှိသည့်နယ်ပယ်ဒီမှာတိုးတက်ရေးအတွက်လာရောက်ဆွေးနွေးခြင်းပဲဖြစ်ပါတယ်ဟုတ်ကဲ့ဆိုတော့ဦးရောဘတ်ဆောင်ကဒီရှေ့နေလောကမှာလည်းတက်တန်းတော်တော်ကြာပြီပေါ့နော်ဆိုတော့နိုင်ငံရေးအကျဉ်းသားဟောင်းလည်းဖြစ်တယ်အခုလည်းဆက်ပြီးတော့ဒီလူခွင့်ရှေ့နေတယောက်လိုလည်းပြောလို့ရတာပေါ့နော်ဆောင်းနေတာအဲ့တော့မြန်မာနိုင်ငံမှာအခုဆောင်ရွက်နေတဲ့ကိစ္စတွေမှာဘလို့အကြက်တဲတွေတွေ့နေရသေးလဲအခုကျွန်တော်တို့နိုင်ငံမှာလူခွင့်နဲ့ပတ်သက်လို့ရှိရင်အဓိကအပြင်ကျွန်တော်ပြောချင်တာက rule of law မှာအာဏာရှင်တွေအလွန်ရှိနေတဲ့အတွက်အကြမ်းဖက်မှုတွေဟာများပြားလာနေတယ်နော်ရာဇဝတ်မှုပိုင်းအနေနဲ့အကြမ်းဖက်မှုတွေဟာလာလူသတ်မှုတွေဟာလာလူရဲမှုကြီးတွေဒါတွေဟာအမြောင်များဖြစ်နေတယ်အဲ့လိုဖြစ်နေရတဲ့အကြောင်းရင်းကဘာလဲဆိုတော့တရားဥပဒေစိုးမိုးရေးကိုအကောင့်တေဖို့ဆောင်ရွက်ရမယ်ရဲတပ်ဖွဲ့ဝင်တွေဟာပြည်သူတွေအတွက်အလုံးမလို့ရပဲနဲ့ဆန္ဒပြနေတဲ့ဆန္ဒဖော်ထုတ်တဲ့လူတွေဘာမို့စီးဖို့ရုံထုတ်တဲ့အခါမှာဒေသယာပတိမှာဆိုရင်လဲကျောင်းသားလေး69ယောက်ကိုအင်အား300လောက်500လောက်နဲ့ဝိုင်းရတယ်ဒီလိုပဲကျောင်းသူမပူပူလေးအသက်20နဲ့နန္ဒစီအောင်တို့ကိုဝင်းကျော်မှုတို့အတွက်ယုံကြည်နေမှာခမန်းကြီးအင်းအင်းအား50လောက်တော့ဦးနေအဲ့တော့တကယ်ပြည်သူရေးရကိစ္စတွေမှာရဲတွေဟာလုံလုံလောက်လောက်မရှိဘူးအဲ့တော့ရစုံမှုတွေကအလွန်ထူပြောနေတယ်အဲ့တော့ဒီအခြေအနေကဘာလို့ဆိုလို့လဲဆိုတော့ fail law ပဲ fail law ဖြစ်နေတဲ့အတွက်ဒီ rule of law မြင့်တင်ရေးကိုကျွန်တော်တို့ကဆောင်ရွက်ပြီးမှဖြစ်တော့မယ်ဟုတ်ကဲ့ဆိုတော့အဲ့လိုမျိုးတရားဥပဒေစိုးမိုးမှုဒီအားနည်းနေတဲ့ကိစ္စပေါ့နော်အခုဥရောပပြောရတယ်အဲ့တော့အရင်စစ်စိုးကလက်ထက်ကဆိုလို့ရှိရင်အုပ်ချုပ်ရေးရောဥပဒေပြုရေးရောတရားစီရင်ရေးရောသုံးခုလုံးကဒီစစ်စိုးကချုပ်ခိုင်းထားတယ်လို့ပြောရပေါ့နော်အခုအစိုးရအပြောင်းလဲဖြစ်သွားတာ9နှစ်ရှိတော့မှာပေါ့နော်အဲ့ဒီမှာအဲ့ဒီလိုပေါ့နော်ဒီအာဏာ3ရက်ပေါ်မှာဒီအစိုးရရဲ့လွှမ်းမိုးမှုဖြေလျှော့သွားပြီလားဘလို့အခြေအနေတွေ့ရတယ်ကျွန်တော်တို့ဒီဦးသိန်းစိန်အစိုးရစကားစအခြေအနေပေါ့နော်2013ဒီအော်တိုဘာလလောက်အထိရတော့တော်တော်လေးတိုးတက်လာတာဒီတွေ့ပါတယ်ဒါပေမဲ့2013နိုမာလ29ရက်နေ့မှာလေဘရောင်းတောင်မှာတန်ခါတော့အရှင်သူမြတ်တွေကိုမီးလောင်ပုံးကတ်ပြီးတဲ့နောက်ပိုင်းမှာကြတော့ပုံသဏ္ဍာန်ကအနောက်ဘက်လမ်းကြောင်းကိုပြန်ပြီးရှောက်လှမ်းလာပြီးတက်ကြွလှုပ်ရှားတဲ့လူတွေဆိုရင်မှန်သမျှဟာဖမ်းဆီးခံရတယ်နော်ပြတ်ထန်းထားတဲ့ညင်း2017ညင်းငိမ့်စုစီဥပဒေအတိုင်းမဟုတ်တော့ဘဲနဲ့အာမကမရနိုင်တဲ့ပြည်မှုဆိုင်ရာဥပဒေပုံမှန်905ခါခွေးတွေကိုတုံးပြီးထောင်ထဲကိုပြန်ထည့်နေတဲ့အတွက်နိုင်ငံရေးအကျဉ်းသားတွေကလည်းအရေးအတွက်ကတဖြည်းဖြည်းတိုးလာသလိုလေယာဉ်မြေဆုံးရှုံးတဲ့လေသမားတွေရဲ့အခန့်ကဏ္ဍအလုသမားတွေရဲ့လက်စာလုံလောက်မှုမရှိတဲ့အခန့်ကဏ္ဍစသည်ဖြင့်နောက်ဆုံးအမျိုးသားပညာရေးဥပဒေမှာအဓိကကျတဲ့အချက်လက်တွေကိုမဖြည့်ဆည်းပေးနိုင်လို့ပြင်ဆင်ဖို့ကျိုးပန်းဆောင်ရွက်တဲ့ចောင်းသားတွေကိုအင်အားအလွန်အကျွံတုံးပြီးတော့ရိုက်နှက်ခဲ့တယ်ပစ္စည်းတွေကိုသိမ်းခဲ့တယ်ဒါပေမဲ့လို့ပြီးတော့
Warama Babene, Tony take it, Tony Ale, Warama Babene, Laterao. A general less way up by Toa Conset Chico, Miaque Bubiro Lacane. Time a genoa pian ye lumiao. Genoa ye you ye? The answer to Kunju may machilu, Lusu, your pay pity. At all, look ye social Nina Muriha, Miabiane, Dao Mimaning Amuda, look ye comchial top yatare. Tabimelo, Eddie Yeri, Ganeche, the Longa Yem Ubire, a twer. Piduria, Machimanetti, Pum Yapiala, anybody. Okay. Aralumu, the Auris, so Momu, Pilla, or Hala, the Miada Uri, Pilla, or by Lothan as a Janja, we bring like a man. Janon, Niniero, Tia, Miada, the Auris, so Muin, a Lukun, ye, Piwaye. Nobiro, rule of law. Hala, Tonga ye, it was so, you know. A coup. Majagin Chimbarome, to do you go Wajima. Era, you go somewhere beba, melo. Gadi be the loo, the gay lit low me gongs on. NLD gongs on. Ninye Nobel Sushi, Doang Sansuji, eh? NLD woo. Be the Luru de Alunga, meh? Pong bebo, loo anity. No, Doang Sansuji go negale, two echoes lady nepate, eh? Yanumi ama can't had it way. Janoro be do the so easy am she bow. NLU may be Genoro NLIA, so a poil anime. Erikaja Ocho ye, the Auribi. So mo ye, the Asi ye Uri Yea Kanganaria, Tote Lama. A mamma, a piduri tata chongi to avalime. Taguro tandia machijava nello be Genoa leve. She don't any biro. Kadibu Amakamar. Okay, Jesus, I didn't know. Okay, do you have a window? I didn't know.